animated film လို့ခေါ်တဲ့ digital နည်းပညာနဲ့ဖန်တီးထားတဲ့ရုပ်ရှင်ဇာတ်လမ်းတွေမှာနည်းပညာပိုင်းမှာရောဇာတ်လမ်းဖန်တီးမှုပိုင်းတွေမှာပါပို့ပြီးတော့အားကောင်းလာနေပါတယ်။ဒီလိုရုပ်ရှင်တွေက DWR ဖန်တီးတဲ့ How to Train Your Dragon 2ဆိုတဲ့ဇာတ်ကားဆိုရင်တော့လွန်ခဲ့တဲ့၄နှစ်ကပထမဆုံးအကြိမ်ဒီဇာတ်လမ်းစထွက်ခဲ့ခြင်းကတည်းကအများကြီးပို့ပြီးတော့ကောင်းလာခဲ့တာဖြစ်ပါတယ်။digital နည်းပညာနဲ့ရုပ်ရှင်ဇာတ်ကားတွေဖန်တီးမှုတစ်ဆင့်တက်တစ်ဆင့်တိုးတက်လာတာဟာအကန့်အသတ်မရှိဘူးလို့ WR ကပြောပါတယ်။ view သင်းတောက် Penelope Polu ရဲ့သတင်းလောကိုတော့တော်ခင်မြတ်သက်ကပြောပြပေးပါမယ်ရှင်။ Viking လူမျိုးဆေကျော်တက်ကောင်လေး Hiccup က Toothless လို့သူနာမည်ပေးထားတဲ့နဂါးတစ်ကောင်ကိုထိန်းချုပ်တဲ့အကြောင်းကိုတော့2010ကထုတ်တဲ့ How to Train Your Dragon ဇာတ်ကားမှာတွေ့ခဲ့ရတာပါ။လူကြိုက်အမတန်များပြီးကြော်ကြားခဲ့တဲ့ 3D ရုပ်ရှင်ဇာတ်လမ်းဖြစ်ပါတယ်။အခု၄နှစ်ကြာလာချိန်မှာတော့ Hiccup နဲ့ Toothless တို့ပေါင်းပြီးငကဆိုးဘရင်ကြီးကိုခြေမုံတဲ့အကြောင်းကို How to Train Your Dragon Part 2တွေ့ရမှာပါ။အခုနောက်ဆုံးရုပ်ရှင်ကိုလည်း 3D ပုံစံနဲ့လည်းရိုက်ကူးထားတာပါ။ဒါပေမဲ့ဒီချိန်မှာတော့ဤပညာပိုင်းတိုးတက်မှုတွေအများကြီးရှိလာခဲ့ပြီးကြည်လင်ပြတ်သားမှုအယောင်အသွေးအသေးစိတ်ဖန်တီးမှုအပိုင်းတွေမှာအများကြီးပိုပြီးကောင်းလာတယ်လို့ Dean WR ကပြောပါတယ်။I wonder in 10 years from now if Selene ma yi di yi ge di tain dai di ne tacha a ya ri ko phan di ya da a yin nong ga so yin do ta ge o sain khon mu ba a khu lo yan o kaung twa ba yi naw 10 ne di that kaung na di paw la de a kha ja yin di zalan le khin naw ja twa au ma ba be da ga ro lon ge de 1938 khu ne snow white min thami ga le ne lu bu ga le 9 ya o chang dan da yi zalan ko walt disney yau shin thau lo ye ga phan di ge chain law tong ga twi ya de ကတ်တုန်းဇာတ်လမ်းတွေကိုဖန်တီးသူတွေတွေးခဲ့ဘူးတဲ့အတွေ့အမျိုးတွေပါနှစ်ပေါင်း80ကြာလာတဲ့ခါမှာတော့ Disney ကထုတ်တဲ့ Frozen ရုပ်ရှင်ဇာတ်လမ်းဆိုရင်တိုးတိုးတိတ်တိတ်နေတတ်တဲ့မင်းသမီးလေးအဖြစ်ကနေဆွမ်းအားကြီးတဲ့ဘယင်မ Elsa အဖြစ်နဲ့ပြောင်းလဲသွားပုံကို Digital နည်းပညာကမ္ဘာမှာပြီးပြည့်စုံလာတဲ့ရုပ်ပုံဖန်တီးမှုတွေနဲ့အကောင်းဆုံးဖန်တီးထားတာဖြစ်ပါတယ်အခုလို digital နည်းပညာနဲ့ဖန်တီးတဲ့ရုပ်ရှင်ဇာတ်လမ်းတွေဟာ video games လုပ်ငန်းမှာလည်းအများကြီးအောင်မြင်မှုရနေတာပါဇမ်ဘီဖောက်ကောင်တွေတောင်းချတဲ့ကဘာမှာနောက်ဆုံးအသက်ရှင်ကျန်သူတချို့အကြောင်းတဲထည့်ရင်ဖို့ဇာတ်လမ်းကို game ကစားနည်းလှုပ်ထားတဲ့ The Last of Us game ဆိုရင်ရုပ်ကြွပုံရိပ်ဖန်တီးလှုပ်ရှားမှုနည်းပညာနဲ့တကယ်လူတွေရဲ့လှုပ်ရှားမှုတွေကိုအခြေခံပြီးကွန်ပျူတာနဲ့ဖန်တီးတဲ့ဇက်ကောင်တွေဖြစ်အောင်လှုပ်ထားတာဖြစ်ပါတယ်။ဒါပေမဲ့တကယ်အစ်စ်မှန်တဲ့တိတ်ကိုအလန်းကွာသွားတဲ့ဖန်တီးမှုနည်းပညာတွေမှာတရုပ်ဆောင်စစ်တွေလိုတက်ဝင်လှုပ်ရှားနိုင်မှုမှာတော့အားနည်းနေသေးတယ်လို့ WR ကပြောပါတယ်။ချီချူးစရာကောင်းတဲ့ 3D digital ပုံရိပ်ဖန်တီးမှုတွေကိုလူတွေကြိုက်ကြကြည့်ကြတာဟာတကယ်တော့ဒီလိုဖန်တီးထားတဲ့ဇာတ်လမ်းတစ်ပုဒ်ရဲ့ခက်ခဲနည်းနည်းမှုနဲ့အရေးသွေးကိုသဘောကျကြတဲ့အတွက်ဖြစ်တယ်လို့လည်းပြောပါတယ်။ digital နည်းပညာနဲ့ဖန်တီးထားတဲ့ရုပ်ရှင်တွေဟာကလေးတွေအတွက်တင်မဟုတ်တော့ဘူးလို့ဆိုပါတယ်။ကြိုတင်မှန်းဆခဲ့တဲ့ဇာတ်ရင်ဇာတ်လမ်းတွေကနေ digital နည်းပညာဖန်တီးမှုပုံရိပ်တွေကိုလေးနက်မှုရှိစေပြီးဒီလိုဖန်တီးမှုတွေဟာပဂရိအနေထားတွေကနေမယုံနိုင်လောက်တဲ့ခံစားမှုတွေကိုဖန်တီးပေးနိုင်စွမ်းရှိပါတယ်လို့လည်း WR ကပြောပါတယ်။